အခုချိန်ကစတင်ပြီးတော့နှစ်သိမ့်စုတွေတခုချင်းစပြီးကျင်းပပါတော့မယ်ခင်ဗျာကျွန်တော်ဒီစုတွေကိုမကျင်ညာခင်မှာအကဲဖြတ်တိုင်များအားလုံးပြောစီခြင်းနဲ့စကားလေးတချို့တိုင်များအားလုံးရဲ့ကိုစားကျွန်တော်တို့နှစ်ယောက်ကိုခဏလောက်ပြောခွင့်ပြုပါကျွန်တော်ဒီပြိုင်ပွဲမှာတီးဆိုရှင်ပြိုင်သွားတဲ့ညီလေးညီမလေးဆယ်ယောက်စလုံးကတကယ်ကိုထူးခြားပြီးတော့အရန်ကိုအတန်ကောင်းတဲ့ တကယ်စူတက်ကြတဲ့ဆယ်ယောက်ဖြစ်ပါလေအဲ့ဒါကြောင့်လေအယောက်ရှေ့ရကြော်တဲ့ကဒီစင်တီယောက်ရှိလာကြတာပါဟုတ်ပါတယ်ဒါပြိဿကြီးရဲ့မျက်မြင်လေးဖြစ်ပါတယ်တကယ်လို့လိုက်စူပြနေတဲ့အတွက်ကြောင့်ဘာမှအရေးမလဲအဖြစ်မခံပါဘူးအဲ့ဒီမှာအကောင်းဆုံးဒီစူသားနိုင်တဲ့လူကတော့ဒီစုကြီးရဲ့စက်ကူးမှာပါမှန်ပါတယ်ပြီးတော့အမှတ်တရလေးတကယ်တမ်းပြောရင်တယောက်နဲ့တယောက်ရှမ်းမကွာဘူးဟ
ွဲဆိုတော့ခဏလေးပါဟုတ်ပါတယ်ဒီကိုပြိုင်လိုက်ရတဲ့အချင်းတစ်ဖက်ကိုအလုံးစုံကြိုင်3မိနစ်4မိနစ်ဟုတ်တယ်ဒီအချိန်အတွင်းမှာဆုံးဖြတ်လိုက်တာဟာဒါဒီပြိုင်ပွဲအတွက်ရတဲ့စုပါဒီမှာပထမရသွားတဲ့အတွက်လည်းအရန်ကိုပျော်စရာကောင်းမယ်ဆိုတာလည်းယုံကြည်ပါတယ်ဒါပေမဲ့ဘဝဟာဒီပြိုင်ပွဲတစ်ခုလည်းမဟုတ်ပါဘူးဆိုတော့ဒီမှာသမားတင်လာတော့ပရိသတ်ရဲ့လက်ခံအားပေးမှုကပို့ပြီးတော့အရေးကြီးရလို့လည်းထင်ပါတယ်မှန်ပါတယ်အဲ့ဒီအတွက်ကျွန်တော်ဒီမှာနှစ်သိမ့်စုပဲရသွားပေမဲ့လည်းအတူအမှာကျွန်တော်အရင်မခံစားစေချင်ပါဘူးဟုတ်ပါတယ်ကျင်းနေတာကတော့သူတို့လာအားပေးကြတဲ့မိဘတွေဆွေမျိုးတွေတကယ်ချင်းတွေအများကြီးရှိပါတယ်ဒီထဲမှာသူတို့၁၀ယောက်စလုံးကဒီဖိုင်နယ်အဆင့်ရောက်ရှိလာတဲ့အတွက်၁၀ယောက်စလုံးကတော့ပရိသတ်တွေရှင်းမောက်ကိုရောက်လာမယ်အခွေတွေထဲမှာပါလာမယ်အဆိုတော်တွေတော့ဖြစ်လာကြမယ်ဆိုတော့သိကြပါတယ်ခင်ဗျာသိကြပါတော့ဒီမှာတော့လည်းတော့လည်းဒီလိုပါပဲပြိုင်ပွဲတွေအဆင့်ဆင့်ကျော်ဖြတ်လာပြီးတော့မှအမှတ်တွေပေါင်းပြီးထွက်လာတဲ့အခါကျတော့ဝမ်းလဲဝမ်းနေတယ်ဝမ်းလဲဝမ်းသာတယ်ဒါပေမဲ့ဘသူရဲရကိုညီကောင်တို့မှဖြစ်နေပြီဖြစ်တဲ့အတွက်ကြောင့်ပျော်သွားမှာပါပဲမြမတို့ဒီလိုပဲယုံကြည်ပါတယ်အားလုံးလည်းပျော်ချမ်းပါပါအနောက်စင်တော့မှကြည်ကလေးကတသွေးနဲ့တသားနဲ့ဖြစ်နေကြတယ်ဘသူရဲရဘသူရဲရဆိုတဲ့အတန်လေးကြားနေရောလေတကယ်ဝမ်းသာပါတယ် Okay အခုအားလုံးမျော်လင့်နေကြတဲ့ကျွန်တော်နှစ်သိမ့်စုတွေကိုတစုချင်းစပြီးကြီးညာသွားပါတော့မယ်ခင်ဗျာပထမဦးဆုံးပြိုင်ပွဲဝင်10ယောက်ထဲမှာနံပါတ်10နေရာနေကျွန်တော်စပြီးတော့ကြီးညာပေးပါမယ်။မကြီးညာခင်မှာဒီစုတွေကိုချီးမြှင့်မဲ့ပုံကိုစင်ပေါ်အရင်ဖိတ်ထားရင်ကောင်းမယ်နော်။အဲဒီတော့မှကြီးညာပြီးရင်တခါတည်းသူ့အစုတွေပေးလိုက်လို့ရပါ။ကဲချမ်းချမ်းရေးဒီနှစ်သိမ့်စုများကိုချီးမြှင့်ပေးဖို့အတွက် MBL ရဲ့ Brand Manager ကိုကျော်စောဟန်ကိုစင်မြင့်ပေါ်သို့ကြွားပေးဖို့ဖိတ်ခေါ်ပါမယ်ခင်ဗျာ။ကျွန်တော်နံပါတ်30စာပြီးချိန်ညာပေးပါပြီ။ဒိုင်း9ဦးစလုံးရဲ့အမှတ်ပေးထားတဲ့အမှတ်အရာရမှတ်82မှတ်နဲ့နှစ်သိမ့်စုရရှိသွားသူကတော့နန်းယတနာဖြစ်ပါတယ်ခင်ဗျာ နှစ်သိမ့်စုတူဖြစ်ပါတယ်ရမ84မှတ်နဲ့နံပါတ်9နေရာမှာနှစ်သိမ့်စုရရှိသွားတဲ့ဆိုတော့ Rainy ဖြစ်ပါတယ်ခင်ဗျာန
number 8 number 8 เนี่ยก็ย่าแม้86แม้เนี่ยจนดีนามเปลี่ยนย่ามาเนเน่ซู้ยิงมาดิมะมองเอ้ยเปล่าตัวดุจนเอาแม้มานามเปลี่ยนนี่บาดิซีมินขึ้นมาเลยครับเนี่ย Number 9 ni yau yau la ba bi. Ya ma 82 ma ne ne tain su lak khan be bo twa. Hla yo phai kho ba le khmyar. Chana naw su le yo sat ma chin nya ke ba. Ko ma maung e yo sin bo khana law kho ja ma le. แกโกบาจิแกโกบาจิเยบาซูบาซาจิตุติมาเลยกูจะเอาเต็งเนี่ยใส่ไปเลยด้วยยาโอเคจนเราดีตะกอกกูจะเราเกมซ้อราวาสนาไปไอ้แล้วจะเราเนเนลีเกมนี้เนี่ยสุไปเจนะขนาดเลยป่ะเนาะ6 ไอ้เสียงโหจนเราเนี่ยยอกเนี่ยยอกสิคุยไล่ป่ะมั้ยตอจีเนี่ยณีจีทนทนตอจีเนี่ยณีจีทนทนเนี่ยยอกกูสั่นไปตัวป่ะโอเคสังฆาเด้นตรุสังฆาเด้นไปแล้วมั้ยเอออองเทนเนี่ยบุบุดีไปมานี่ป่ะเกเกโมเนี่ยผิวๆฮะไอ้တော့ ဒီလိုပါသူတို့နှစ်ယောက်ကဒီနှစ်ဖွဲ့ထဲမှာ1 2 3ရထားတဲ့နှစ်ယောက်ပါတယ်1 2 3အဲ့တော့ဒီဖွဲ့ကတင်းနစ်တုံးထဲမှာပါနိုင်သလားဒီဖွဲ့ကတင်းနစ်တုံးထဲမှာပါနိုင်သလားမှန်ဒီဘက်ကတင်းနစ်တုံးထဲမှာပါရခြင်းသလားโอเคโอเคပရိသတ်တန်နားတော်ကြည့်မယ်ပရိသတ်တန် ဟုတ်ပြီရပြီဒီဘက်အတန်နေညီနေတယ်ကိုစမ်းတော့အတန်နေညီနေတယ်အဲ့တော့ဘယ်လိုလုပ်ရအောင်လဲโอเคကျွန်တော် 1 2 3ဆိုတော့ねအကျဉ်းစက်ပြောင်းမယ်ဒီဘက် 1 2 3โอเคโอเคโอเคဒီဘက် 1 2 3ဆိုတော့အဲ့တော့ပရိသတ်တွေကမျှနေတယ်ဒီနှစ်ယောက်စဉ်းစားပါဘယ်ဘက်ထဲမှာ 1 2 3ပါမယ်ထင်တယ်ပါမယ်ထင်တဲ့ဘက်တော့ပါ 1 2 3ရဲ့မှာဒီနှစ်ဖွဲ့ထဲမှာဘယ်ဖွဲ့ကပါမယ်ထင်တယ်ဒီဘက်ဖွဲ့ပါမယ်လို့ထင်နေတယ်ဒီနှစ်ယောက်ကโอเคကိုစန်းတို့ကြီးညာပေးပါဒါဆိုကျွန်တော်ကနံပါတ်6နေရာကိုကြီးညာရအောင်မယ်နံပါတ်6ကရမတ်84မှတ်နေနေကြီးထွန်းထွန်းဖြစ်ပါတယ်ခင်ဗျာ ไอ้တော့ကျွန်တော်တို့ဒီကြီးထွန်းထွန်းကိုကျွန်တော်တို့ဒီကြီးထွန်းထွန်းပရိသတ်ပါโอเคโอเคโอเคကျွန်တော်စုပေးတာလေးလုပ်လိုက်ပါဦးရှင်းပါရပါပြီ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 ကျေးဇူးတင်ပါတယ်โอเคဒီကြီးထွန်းတို့ဒီကြီးထွန်းပရိသတ်အစ်စ်ပါရပါပြီဒီဘက်လာပါဒီဘက်လာပါဒီဘက်လာပါစုလက်ခံပေးပါစုလက်ခံပေးပါဦးဒါပြီကျေးဇူးတင်ပါတယ်ဒီကြီးနောက်ပြန်ဆက်ပြေးပါဦး โอเคဒါဆိုရင်ကျွန်တော်အခုစင်ပေါ်မှာအရှိကိုရောက်နေတာ၅ရောက်ပဲကျန်တော့တယ်နံပါတ်5နံပါတ်5မှန်ပါတယ်ခင်ဗျာတော်ကြီးဖြစ်ပါတယ်ရမ်းမှာ88မှတ်ဖြစ်ပါတယ်ခင်ဗျာဘာဖြစ်တော့ ยามะดิอะยังกัดနေပါတယ်အရင်ရေခုံဖို့ကောင်းနေပါတယ်တကယ်အားလုံးကတမတ်တမတ်ပဲကွာပါโอเคနောက်ထပ်ဒီ၄ယောက်အခုကျွန်တော်နှစ်သိန်းစုတက်ရောက်ပဲကျန်တော့တယ် finalist 10ယောက်မှာ6ယောက်ကတော့နှစ်သိန်းစုရသွားပြီအခုရှေ့မှာထွက်နေတဲ့၄ယောက်ထဲမှာနှစ်သိန်းစုတက်ရောက်ပဲကျန်တော့တယ်ကျွန်တော်တခါလေးကြေညာလိုက်ပါတော့မယ်ရမတ်
KK Moon ဖြစ်ပါလေခင်ဗျာအခုလုံးပြည်သူများကိုချီးမြှင့်ပေးတဲ့ Brand Manager ကိုကျော်စောဟန်အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့3ယောက်ပဲကြံပါတော့တယ်တတရာဒုတိယပထမကျွန်တော်အဲ့လိုကြီးညာသွားပေးပါမယ်ညီမလေးချမ်းချမ်းရေအခုတတရာစုကိုချင်းမြင်ပေးမယ်ပုံကိုစင်ပေါ်အရင်ဖိတ်ပေးပါဦးဟုတ်ကဲ့ပါတတရာစုကိုချင်းမြင်ပေးဖို့အတွက် NPO Company မှာ Commercial Director ဦးမြင့်စောကိုစင်မြင်ပေါ်သူဖိတ်ခေါ်အပ်ပါတယ်ရှင်ကဲကျွန်တော်တို့ NPO ဒီမောက်ကေရှောဝဲမဲ Commercial Director ဦးမြင့်စောကနေပြီးတော့တတရာနေရာ Second Runner UpSecond runner up အကိုဒီဘက်မှာနေလို့ရပါတယ်အကိုအရင်မှန်းကြည့်ပါလား3 second runner up ဘိုးဘိုးထင်တာပဲဘိုးဘိုးထင်တာပဲโอเคဟုတ်မဟုတ်စောင့်ကြည့်ကြရအောင်အမတ်ကျင်ညာပေးပါဦးဆန်တို့နာမည်မပြောခင်ကျွန်တော်အမတ်အရင်ကျင်ညာပါမယ်အမတ်ကတော့ရမတ်90ရထားပါတယ်ခင်ဗျာဒီ3ဦးထဲကရမတ်90နဲ့တတရားနေရာကိုစုခူးရရှိသွားသူကတော့အောင်ထပ်ဖြစ်ပါလေခင်ဗျာစုငွေချက်ငွေသား5သိန်းမှာလက်ခံပေးပါလက်ခုပ်ချင်းပေးပါဦးဘသူပထမဘသူဒုတိယဖြစ်လည်းမတည်သေးပါဘူးနှစ်ယောက်လုံးမခုံးကျင်းတော့တိုက်နေကြပါပြီကဲတကယ်ချင်းတွေအတွက်အားပေးပြအောင်ဒါဟာကျွန်တော်တို့မောင်နှမတွေပါအောင်ထက်ဒီဘက်ကြောက်ပါကျေးဇူးတင်ပါတယ်ကျွန်တော်စုချင်းမြင်နေတယ်အမေရဲ့ commercial director ဦးမြင့်စောအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ဒီနှစ်ဦးတည်းအခုဆိုရင်ဒုတိယစုကိုကျင်ညာပါတော့မယ်ဒုတိယကျင်ညာတာနဲ့ပထမကိုတော့အားလုံးကအလိုလိုသိပြီးသားဖြစ်သွားမှာပါဟာကိုစန်းတို့တို့နှစ်ယောက်ပထမတွေ့တာ9မှတ်กว่าပါတယ်အမှတ်9မှတ်กว่าပါတယ်ကိုကိုလာမမလာတတလေးလာမိမိလေးလာတတမိမိโอเคကျွန်တော်လက်ညှိုးထုတ်လိုက်ပါမယ်ကျွန်တော်လက်ညှိုးထုတ်လိုက်တဲ့လူကိုကြိုက်ရင်ပထမဖြစ်မဲ့ထင်အကြေရော်ပေးပါ ready 1 2 3မထိုးသေးโอเคစပြီ1 2 3โอเค1 2 3ဟုတ်ပြီကိုစန်းတို့အမတ်ကျင်ညာပေးပါရမတ်95မှတ်ဖြစ်ပါတယ်ကျွန်တော်နာမည်မကျင်ညာသေးပါဘူးဒီစုကိုချီးမြှင့်ပေးမယ့်ပုဂ္ဂိုလ်ကိုကျွန်တော်ဆင်ပေါ်အရင်ဖိတ်ချင်ပါတယ်ခင်ဗျာ Best runner up စုကိုချီးမြှင့်ပေးဖို့အတွက် NBA ရဲ့ Deputy Managing Director ဦးမမောင်စိန်ကိုဆင်မြှင့်ပေါ်သို့ကြွရောက်ပေးပါရန်လေးစားစွာဖြင့်ဖိတ်ကြားပါတယ်ခင်ဗျာဒီခေါင်းကြီးအရင်ကောင်းနေပါပြီစုကိုယူလာပေးပါဦးစုကိုကျွန်တော်10သိန်းချက်ဖြစ်ပါတယ် trophy လာပေးပါကဲအဲ့ဒီဒုတိယစုစုငွေ10သိန်းကိုလက်ခံရရှိမှာတော့ရမှတ်95မှတ်နဲ့ယောက်ျားလေးဖြစ်ပါတယ်ဘိုးဘုံဖြစ်ပါတယ်ခင်ဗျာလက်ခံပေးပါဦးသူဝေဆက်လက်ချင်းပြပေးပါအောင်ခင်ဗျာသူဝေလက်ခံပြပါအောင်ဘကူ10သိန်းကပုံတန်ဝတ်ရှိပါတယ်နှင်းစီဘက်က10သိန်းဆိုအများကြီးဝင်လို့ရပါတယ်ကဲအဲ့ဒီတော့ကျွန်တော်တို့ချန်ပီယံလက်ခံပြပါအောင်ဘကူလက်ခံပြပါအောင်ဘလုံးစုချီးမြှင့်ပေးတော့ပါတော့ NBA ရဲ့ Deputy Managing Director ဦးမောင်မောင်စိန်ကအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ပထမစုရှင်ကိုစုမချီးမြှင့်ခင်မှာကျွန်တော်ပရိသတ်တွေအတွက်တသိန်းစု5စုရွေးချယ်ပေးရမှာဖြစ်ပါတယ်အဲ့တော့ဖြူဖြူဟန်လို့မဲထည့်ထားကြတဲ့ပရိသတ်တွေတွေက
ngah yau garo kan tu mawa. Eri kan tu sini piu piu ha korai ngah cuit cebi bami. Jemali pi A C C sabu. Okay, aku laba bi, laba bi. Di bawah ni macam tu. Tahunji, mana le jango, jango macam tu preview tahun mula kah bari. Di ni final tu boleh. Eri do, tisha mui ba, jemali jemali korai cuit ba. Jono, jangan kerja sama ma, macam ni biro bahu, kan tu leh tu leh tu. Ambil yang ni biro, ini dah yang tertentu suruh, pobi macam apa ni kamyar? Ya, bawa dia, jiwa jiwa, nampak. Dia baru, muka kau macam apa ni? Si hau ye kuda ang ma, tipu. Nampak, sebiji ni apa? Nampak dia baru, seven ish shopping center, aku so naik apa ni? Dah mana dia wa? Di mana dia apa? Tipu yang. Okay, jadi tu yang. Kamen tu, amiga ramai yang nak cuma apa ni? Liya. Liang ni, lain ni mau ini apa? Di dia kalau buat ayam leh, jangan gomah je barai. Okay, nasi dia, nasi dia. Di dia kalau pesan awal leh macam ni, macam tinta piu je barai. Jadi di ngau tu, jadi ini ayam, we cumi lagi cumi bawa. Cumi jadi tinggi, jadi bukan apa barai. Okay. Aku jadi final price cikgu. Suci ni apa ramai? Di suci ni bawa tu. Ambil aje. Managing Director, Mr. Lin Yu Ho, simi mau tu pegoh barai kamyah. I would like to invite Mr. Lim on the stage to give first prize. Yama, Taya Namane, Yama Superstar 2000 Dabjibale, 200 Lako Chibi Beda Wamiya. Ready? Sula Kamiba. One, two, three. Jadi tu mari, caya cime abis bila, ceruru ye perit amya, alam boleh tu yang macam, jadi tu mari, caya lu cime alam boleh tu yang macam, ceruru kunci bila tu baik jadi tu mari. Thank you, Mr. Lim Yu Hong. Thank you, sir. Thank you very much. Okay, jadi tu mari, caya lari perit amya, alam ceruru kunci dia, cepat yai kuih si dia mari, ceruru now ni dia mari, 2011. Betul, Myanmar super sah dia umur dah selesai sahaja abis muda. Alu, jombi pegi korang balik. Alu, jadi ni mana? Jadi orang sini, awam ni sah pisau nyawa cina balik kena. Kadalima dia tene, tene gong songji sanji lau jade. Ngali shi sa ya mem ne pya api ya tunde Ne yong ji ma ho le be Che zi lao to ngā ye le di gan tue Ko ta suan ga lao u li yao anui da pi ghe de Shui ngui ne ko vin drag do Ma shi le ne nai ma re tu te lo Alo a song ga bo Ayo ta zo nebo Na yi saka nyaga Shapa lune Kobo wago seichai nilai Ayo se lo ne Pawaga kauzo mo ทะเลเนี่ยทะเลกงสงจีสันจีเหล่าจาเดงาลิชิสยามแม่แม่เพียงอาติชาจินเดเนยองจีมโหเลเบเจเซลาวตองาเยเลดแกตวยไอโกดาสวนเหล่าอลียาวอนุยดาปีเกเด